ဤဗီဒီယိုတွင် severe chest injury ကြောင့် open chest wound အား three way dressing ပြုလုပ်ရမည့်နည်းလမ်းများကိုဖော်ပြပေးသွားမည်ဖြစ်ပါသည်ပထမဦးစွာလူနာသတိရှိနေပါကလူနာအသက်သာဆုံးဖြစ်မည့်အနေအထားတွင်ထားထိုင်နိုင်ရန်ကူညီပေးပါလူနာသတိရှိမနေပါကလူနာအားလှည့်ထားပေး၍ခြေထောက်နှစ်ဖက်ကိုအပေါ်သို့မြင့်ထားပေးပါထို့နောက်လူနာအသက်တစ်ချက်ရှူတိုင်းအထက်ကိုဆုပ်ဝင်သွားသည့်sucking chest wound ရှိမရှိစစ်ဆေးပေးပါထို့ wound ကိုတွေ့ရှိပါကနောက်ထပ်အထဲသို့လေမဆုပ်ဝင်နိုင်စေရန်အနာကိုပိတ်ပေးရပါမည်ထို့နောက် three way dressing ကိုစ၍ apply လုပ်ပါလေရှူထုတ်ပေါက်ရှိစေရန်တစ်ဖက်ကိုအပွင့်ထားပေးပါထို့နောက် urgent chest drain ပြုလုပ်ရန်ပြင်ဆင်ပါလူနာကိုအချိန်ပြည့်ကြည့်ရှုစစ်ဆေးပေးပါ